ဆရာလေးကမျိုးသမီးမျိုးသားပုံစံပေါက်နေတာဒါပေမဲ့မျိုးသမီးဖြစ်တဲ့အတွက်ဆရာလေးပဲဝတ်မှရမှာဆိုတော့ဒီဝတ်ပေးတဲ့ဒီဆရာလေးတွေပြီးတော့ဒီလက်ခံပေးတဲ့ဒီဖုံဖုံတွေပေါ့နော်အဲ့လိုမျိုးလုံးတင်ဘူးပေါ့နော်အဲ့လိုမျိုးပြောကြတယ်ဘသူကမှတော့ဒီသာသနာဟိုအကျိုးလုံးနေတဲ့ဒီသီလရှင်တွေဒီဖုံကြီးတွေကတော့ဒါကြီးကသာသနာဖြတ်တဲ့ပုံစံမျိုးဖြစ်နေတယ်ဆိုရင်တော့သူတို့လည်းစောရဝတ်မှာမဟုတ်ဘူးလေနော်ဘသူကတော့ကိုယ်ဝယ်သာသနာကိုညှိုးခံပါလေကွန်မန့်တွေမှာကြည့်နေတာတချို့ဟိုဥစဉ်တွေပေါ့နော်တချို့ဥစဉ်တွေဆိုရင်ပြောတာပေါ့နော်အဲဒီလိုပုံစံမျိုးယောက်ျားပုံစံမျိုးကြီးနဲ့သီလရှင်ဝတ်ထားတဲ့အတွက်သီလရှင်ကျောင်းကသီလရှင်တွေကတော့စိုးရင်စရာပဲလို့ပြောတယ်ပေါ့နော်အဲဘလို့အတူတူစားမလဲလို့ပြောကြတဲ့ကသူတို့ဒီယဟန်ကဦးစင်းဖြစ်တဲ့အတွက်အမှန်ဆိုရင်ဒီစားရတဲ့အိတ်တာတွေကိုသူတို့စိတ်ဝင်စားစရာမလိုဘူးလို့တော့တင်တာပဲဘာဖြစ်လဲဆိုတော့ဒါကြီးကို highlight ကြီးလုပ်ပြီးတော့ပြောစရာမလိုဘူးလို့တော့ဆရာလေးနေတော့တင်တာပဲပေါ့နော်ဟုတ်လူတွေနဲ့ကစကားများများမပြောလေစိတ်ချမ်းသာလေပဲလေဆရာလေးတို့ဒီဗမာလူမျိုးတွေမှာကဘာသာရေးနဲ့ယဉ်ကျေးမှုကိုကိုယ်ပြန်မသိရရအများကြီးရှိရလေနော်ဒီရတာတော်လေးပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဆရာလေးဒီလေးကိုတော့ဗလီရောက်ဖြစ်သွားတယ်ဒီမျိုးတန်းတစ်စုံ5ရက်ရှိပြီအစီဒီလားဆရာလေးဝန်နိုင်တယ်ပေါ့အစင်တော့ပြီပါတယ်ဒါပေမဲ့ဟိုလူပြောမယ်အရင်တုန်းကဆိုဒီလူခွတ်တော်ပေါ့နော်လူခွတ်တော်ကကြတော့ပုံမှန်အိမ်မှာဘုရားရှိခိုးတာပဋ္ဌာန်းရတာလောက်ပဲရှိရလိမ့်အခုကျတော့တရားထိုင်တာကတော့နည်းနည်းအခက်အခဲရှိရအောင်เนาะဆိုတော့ဟိုပထမဆုံးအချိန်လေးဖြစ်တော့ပြီးတော့တရားထိုင်တာလည်းတနားရီခွဲဆိုတော့နည်းနည်းရောအဲ့အချိန်မှာတော့အခက်အခဲရောရှိရပေါ့ပြီးတော့မနက်အစောကြီးထားတဲ့အချိန်ပေါ့เนาะဟုတ်မိဘတွေကလည်းဟိုဝတ်စေခြင်းနဲ့ပြီးကိုကိုရိုင်းကလည်းဟိုဝတ်ချင်တဲ့စိတ်ရှိရပေါ့เนาะအဲ့အဲ့အတွက်ကတော့ဘာဖြစ်ဖြစ်ဝတ်ချင်တဲ့စိတ်ကတော့စောရီရရှိရဲ့အာနောက်ပိုင်းဟိုဝတ်မယ်ဝတ်မယ်လည်းမွေးဖြစ်ဘူးပေါ့နော်မွေးဖြစ်ဘူးဒါပေမဲ့အခုကျတော့ဝတ်မယ်ဆိုပြီးတော့ချက်ချင်းဟိုကောက်ဝတ်လိုက်ပြီဟိုဝတ်လိုက်တာပေါ့နော်အဲ့တော့ဟိုစိတ်ထဲမှာတော့ဘယ်လိုလဲဆိုတော့အော်ငါလုံနိုင်တာပဲလေဆိုပြီးတော့ကိုယ့်ဘာသာကိုယ်နဲ့ညှိနေတာပေါ့ပေါ့ကိုယ့်ဘာသာကိုယ်ပြန်သုံးသပ်မိတာတော့အရင်ကတော့ဟိုကိုယ်ကဟိုအိမ်မှာပဋ္ဌာန်းရုပ်ဘုရားရှိခိုးတော့ငါဘုရားတရားလုံနိုင်တယ်လို့ထင်မိတာပေါ့နော်ဒါပေမဲ့ဒီရောက်တဲ့အချိန်မှာဒီသီလရှင်ဝတ်ပြီးတဲ့အချိန်မှာဒီဟိုစောင့်ကြည့်ရမယ်အစီစီမီစီကန်နေပြီးတော့ဒီတရားထိုင်နိုင်ပါရဲ့ကိုမတိတ်မလုံနိုင်သေးဘူးပေါ့နော်ဟိုပထမဆုံးကျင်နေဖြစ်တဲ့အတွက်တိတ်မလုံနိုင်သေးဘူးလုံနိုင်တဲ့တော့ကိုဘကတော့လုံတယ်ပေါ့နော်အဲ့တော့ငါဒီထက်ပိုပြီးတော့လုံရမယ်ဆိုတဲ့အားမျိုးတော့စိတ်ထဲတော့ရောက်သွားတာပေါ့နောက်တစ်ခါကိုရွေးထားလာတယ်ခေါင်းကိုကိုရှိတာအာထောက်ဝဲဖို့တော့ရှိတယ်ဆရာလေးကအရင်လူဝိကရေကဘောနော်အခြားအင်တာဗျူးတွေရတယ်အောက်မှာဒီကျိုးနည်းနည်းညင်ညင်မှန်တာကွန်မန့်တွေပါ냐ဆိုဟိုးရင်ရောဝင်ကြည့်ပြတယ်နောက်ပိုင်းဝင်မကြည့်ပြဘူးဝင်မကြည့်ပြဘူးဆိုတာကဟိုလူဆိုတာကမိခဲ့သူများတကာကိုမိခဲ့နဲ့ပေါက်တယ်ဆိုတာကသူများတကာအရင်မိခဲ့ကိုအရင်ခိုင်းရလीเนาะအဲ့တော့သူတို့အရင်ပူမှာကွာကိုကနောက်မှပူမှာအဲ့တော့အဲ့မိခဲ့ကိုကိုကမယူရင်မပူဘူးပေါ့နော်အဲ့လိုသဘောထားမျိုးပဲထားထားတယ်ဆိုတော့အဲ့ဟာကအခုမှမဟုတ်ဘူးအရင်လူခွေခဲအဲ့လိုမျိုးပဲတတ်မှတ်ထားတယ်ဆိုတော့အဲ့လိုမျိုးဟာတွေဖက်လေကိုပဲစိတ်ဆင်းရဲမှာအဲ့တော့ဒီစိတ်ဆင်းရဲမှုကိုယူခြင်းမနေဘူးပေါ့နော်အခုချိန်ဆိုပို့ဆိုရဲမဖက်ဘူးဒါပေမဲ့လည်းတချို့တငယ်ချင်းများလာပြတယ်ဒီလိုပေါ့နော်ဆိုတော့မနေ့ကညတော့ဖက်ကြည့်လိုက်တဲ့ကွန်မန့်တွေတချို့ဟောအဲ့ဘယ်လိုပြောမလဲဒီလေးကြီးချင်တဲ့တချို့ကွန်မန့်တွေရောလေဆိုတော့ဟိုတာသနာကိုဖြတ်စည်းရဲပေါ့နော်တချို့ကျတော့အဲ့လိုမျိုးထင်တယ်တချို့ကျတော့လည်းဒီကျားလေးကိုဒီမျိုးသားပေါ့နော်ယောက်ျားလေးကနေပြီးတော့မင်းကလေးစိတ်ပေါက်ပြီးတော့ဒီသီလရှင်ဝတ္တာကြီးကဒါကြီးကမဖြစ်သင့်ဘူးဆိုပြီးသူတို့စိတ်ထဲမှာလည်းအဲ့လိုမျိုးထင်တယ်အဲဒါပေမဲ့အဲ့လိုမဟုတ်ဘူးဟိုဆရာလေးကမျိုးသမီးမျိုးသားပုံစံပေါက်နေတာဒါပေမဲ့မျိုးသမီးဖြစ်တဲ့အတွက်ဆရာလေးပဲဝတ်မှရမှာဆိုတော့အဲ့ဒါကိုတချို့ကျလည်းပြန်ရှင်းပြထားတယ်တွေ့ရပေါ့နော်အမတချို့ကျလည်းသူတို့ကသူတို့အချင်းချင်းအဲ့လိုဟိုပြောမလဲစကားအခြေအနေတွေဖြစ်တာမျိုးတွေ့ရအဲ့လိုမျိုးတွေ့ရအားမှာအာပြောချင်တာကဆရာလေးတို့ဒီဗမာလူမျိုးတွေမှာဘာသာရေးနဲ့ယဉ်ကျေးမှုကိုကိုယ်ကပြမသိရရအများကြီးရှိရလीเนาะဟိုဆရာလေးတို့ကလည်းအကုန်လုံးသိနေတတ်နေရတော့မဟုတ်ဘူးဒါပေမဲ့ဘာသာရေးနဲ့ယဉ်ကျေးမှုကတူမနေဘူးပေါ့เนาะအဲ့အဲ့လေးတော့ဟိုသိသိချင်းနေပေါ့เนาะအဲတာသနာကိုဖြတ်စည်းတယ်လို့ပြောတယ်ပေါ့เนาะဆရာလေးတို့ဒီလိုမျိုးတာသနာကိုဖြတ်စည်းရပါ냐ဆိုတော့ဟိုကြည့်ချင်းပြောရရင်ဟိုတင်ငန်းဝတ်ကြီးနဲ့မဟုတ်တာလုပ်နေရလည်းမဟုတ်ဘူးပေါ့နော်အဲ့တော့သာသနာအရေးကုန်ခြုံပြီးတော့မဟုတ်တာလုပ်နေရလည်းမဟုတ်ဘူးဘာမှလုပ်နေရမဟုတ်တဲ့အတွက်ကိုယ့်လိပ်ပဲကိုယ်လုံးနေတဲ့အတွက်ဆရာလေးနေရတော့ဘာမှတော့သိမဖြစ်ပါဘူးဟုတ်ခုနပြောသလိုပဲအရင်တုန်းကတော့
အဲ့လိုမျိုးစိတ်ကရှိခဲ့ဘူးအခုနောက်ပိုင်းကမရှိတော့ဘူးမရှိတော့ဆိုတော့လူတွေနဲ့ကစကားမများမပြောလေစိတ်ချမ်းသာလေပဲလေတန်းတန်းဆိုမပြောတာကောင်းတယ်သူတို့ပြောတဲ့ဟာတွေဆိုလည်းမကြားကြအောင်ဆောင်လိုက်တာအကောင်းဆုံးပဲလူတွေကတော့အကောင်းတဲ့အဆိုးဆိုရင်အဆိုးကိုပဲပြောတာများတယ်ပေါ့နော်ဒါကလူတိုင်းပဲကိုယ်တရားထမမဟုတ်ဘူးအဆိုးကိုပဲပြောတာများတဲ့အတွက်အဲ့ဒီအဆိုးကိုပဲကိုယ်ကလိုက်ပြီးတော့ခံစားနေအခြားအရာတွေအဆင်ပြေမနေဘူးဆိုတော့အဲ့လိုလိုက်ခံစားမနေတော့ဘူးခံလဲမခံစားဘူးဥမာတရားရောက်ကခုအကြောင်းကိုပြောတော့မယ်ဆိုရင်ပေါ့နော်တရားရောက်ကတဆင့်ကြားကလေးလို့ပြန်ပြောမယ်ဆိုရင်တော့မပြောခံဆက်လေးမပြောနဲ့တော့တော်ပြီဆိုပြီးတော့ပဲထားလိုက်တယ်ဘာဖြစ်လို့လဲဆိုတော့ဒါကြီးကကိုယူရင်ကိုရမှာဖြစ်တဲ့အတွက်မယူချင်တော့ဘူးလေနော်အဲ့တော့သူတို့ပြောရင်လည်းမသိကြောင်ပဲဆောင်နေလိုက်တယ်အဲ့ဒါအကောင်းဆုံးကနီလန်ပဲအဲ့ဒါကိုယ့်ဘာသာကိုစိတ်ချမ်းသာမှုဆိုတာကကြတော့လေဟိုကိုယ်နဲ့ပဲဆိုင်အခြားသူတွေလုပ်ပြီးလို့မရဘူးပေါ့နော်ဒါကအခုကဆရာလေးမှမဟုတ်ဘူးဆရာလေးမှခင်လုံခဲ့တဲ့3လ4လောက်ကလေးကသိပြီးတော့ဟိုလူတွေရဲ့ပြောတဲ့ဆိုတဲ့အာကိုသိပြီးတော့ဟိုဘယ်လိုပြောလဲကို့အတွက်အကျိုးမရှိတဲ့ဟာမျိုးဆိုသိပြီးတော့နားမထောင်တော့ဘူးပေါ့နော်နားမထောင်တော့ဘူးဆိုတော့ဟိုဆရာလေးကကြတော့နည်းစိတ်ခံစားမှုနည်းနည်းပြင်းတယ်ပေါ့နော်နည်းနည်းပြင်းတဲ့အတွက်သူတို့ပြောတဲ့ဟာတွေကိုခံစားနေအော်သူတို့ငေါ့ဒီလိုပြောပါလားဆိုပြီးတော့အဲ့ဒီစိတ်ကြီးကအများကြီးဝင်ပြီးတော့တစ်ခါမှအကြလုတ်ဆရာရှိရတွေကမလုတ်ဖြစ်တော့ဘူးပေါ့နော်အဲ့အတွက်သူတို့ပြောတာတော့နောက်ပိုင်းကျတော့လိုက်ပြီးတော့ခံစားမနေတော့အော်တန်းနိုင်ဆုံးတငယ်ချင်းပေါင်းတဲ့တောင်သိမထားတော့ဘူးပေါ့နော်ဒီရှိတဲ့တငယ်ချင်းလေးနဲ့ပဲဒီမျိုးပဲနေပြီးတော့ပဲစကားလူကစကားအများကြီးပြောရင်ခုနပြောသွားသလိုပဲဟိုအမားပါပြဿနာပူတက်မယ်အဲ့တော့ပူပြီးစီစဉ်ရမယ်အဲ့တော့စကားတက်နိုင်ဆုံးကစကားအများကြီးမပြောတော့ဘူးပေါ့နော်ကိုယ့်ဘာသာကိုယ်တီးတန့်နေလိုက်တာမျိုးရှိနေတာပေါ့ဒီအခုခေတ်ကဒီ LGBT တွေအများကြီးရှိရပေါ့နော်ဒီ LGBT တွေအများကြီးရဲ့မှာမှာဟိုအဓိကလူတွေအများဆုံးမြင်ရဒီ gay ပေါ့နော်ပြောရမလို့ဒီဟိုအမျိုးသားနဲ့မျိုးသမီးစိတ်ဖြစ်တဲ့သူနဲ့ဒီဆရာလေးတွေလိုမျိုးအမျိုးသမီးကနဲ့မျိုးသားစိတ်ဖြစ်တဲ့သူတွေကပို့ပြီးတော့ဟိုများတယ်ပေါ့နော်အဲ့လိုမျိုးအားမှာလူတွေရဲ့အမြင်မှာဒီ LGBT ဖြစ်တာနဲ့ပဲသာသနာပြုလို့မရဘူးဆိုပြီးအဲ့လိုပြောကြတယ်ပေါ့နော်ဟောဆရာလေးနေနေရလဲဒီဟာကိုဟိုခုနပြောသလိုပဲဘာသာရေးဟိုဘာသာရေးနဲ့ညီချင်းကိုမတူတဲ့အပေါ်မှာပေါ့နော်ဒီဝတ်မယ်ဆိုပြီးကိုကဝတ်မယ်လို့ဆုံးဖြတ်လိုက်တဲ့အချိန်မှာကိုကဝတ်လိုက်ရင်လည်းဒီသာသနာကိုအထူးကြိုင်မှလည်းကိုကဆိုးရယ်လေနော်အားဖြင့်ကိုကြောင့်လည်းမျိုးသာသနာနှုတ်နှမမာတွေပါလေဆိုးရယ်အတွက်အရင်ဆုံးဟိုတိရတက်တဲ့ဒီဆရာလေးတွေရောဒီတိတ်ခါရှိရဲ့ဒီဖုန်းနေရှိမှာအကောင်ကမေးမြန်းပြီးတော့မှဆရာလေးဝတ်တာပေါ့နော်အဲ့ဒီဟာနဲ့ပတ်သက်ပြီးအဲ့ဒီထဲမှာ comment နံပါတ်ရေးထားတဲ့ဟိုတချို့တွေပေါ့နော်ဟိုသူတို့ကလည်းလောက်လာမလောက်လာတော့ဆရာလေးလည်းမသိဘူးပေါ့နော်ဒါပေမဲ့အဲ့ဒီအပေါ်မှာသူတို့ကအယံပြောတယ်ကွာအယံပြောတယ်ဆိုတာကဒီဝတ်ပေးတဲ့ဒီဆရာလေးတွေပြီးတော့ဒီလက်ခံပေးတဲ့ဒီဖုန်းဖုန်းတွေပေါ့နော်အဲ့လိုမျိုးမလုတ်တင်ဘူးပေါ့နော်အဲ့လိုမျိုးပြောကြတယ်ဘသူကမှတော့ဒီသာသနာဟိုအကျိုးလုပ်နေတဲ့ဒီသီလရှင်တွေဒီဖုန်းကြီးတွေကတော့ဒါကြီးကသာသနာဖြတ်တဲ့ပုံစံမျိုးဖြစ်နေတယ်ဆိုရင်တော့သူတို့လည်းစောရဝတ်မှာမဟုတ်ဘူးလေနော်ဘသူကတော့ကိုယ်ဝယ်သာသနာကိုညှိုးခံပါလေပြီးတော့နောက်တစ်ခုကကျတော့ကွန်မန့်တွေမှာအကြည့်နေတာတချို့ဟိုဥစဉ်တွေပေါ့နောက်တချို့ဥစဉ်တွေဆိုရင်ပြောတာပေါ့နော်အဲဒီလိုပုံစံမျိုးယောက်ျားပုံစံမျိုးနဲ့သီလရှင်ဝတ်ထားတဲ့အတွက်သီလရှင်အကြောင်းကသီလရှင်တွေကတော့စိုးရင်ဇာပဲလို့ပြောတယ်ပေါ့နော်အဲဘလို့အတူတူအဲ့အတူတူစားမလဲလို့ပြောခတဲ့ကသူတို့ဒီယဟန်ကဥစဉ်ဖြစ်တဲ့အတွက်အမှန်ဆိုရင်ဒီစားရတဲ့အိတ်တာတွေကိုသူတို့စိတ်ဝင်စားစရာမလိုဘူးလို့တော့ထင်တာပဲဟိုဘာဖြစ်လို့လဲဆိုတော့ဒါကြီးကို highlight ကြီးလုပ်ပြီးတော့ပြောစရာမလိုဘူးလို့တော့ဆရာလေးနေနေတော့ထင်တာပဲပေါ့နော်ဟုတ်ဟိုအဓိကတော့လူကတော့ယောက်ျားဖြစ်ပေမဲ့မဖြစ်ဘူးပေါ့နော်အသက်ကြီးကြီးငယ်ငယ်ဘယ်ချိန်သေမှန်းမသိရဲ့အချိန်မှာကအရှိရဲ့အချိန်မှာဟာအဲ့ဒီတက်နိုင်တဲ့ကိုတက်နိုင်တဲ့ကုသိုလ်ကောင်းမှုပြုလုပ်ဖို့ကအရေးကြီးတယ်ပေါ့